Hello အားလုံးပဲမင်္ဂလာပါရှင်လူလူလေးကိုပို့တဲ့ခီးစဉ်လေးပါလူလူလေးကတော့ရန်ကုန်ကနေမဲဆောက်ကိုသွားမဲ့သူလေးပါလူလူလေးအတွက်ကိုပထမဦးဆုံးဆက်သွယ်လာပြီးတာမန္တလေးကဟန်နီကိုညီမလေးကျေးဇူးအထူးတင်ရှိပါတယ်လူလူလေးကိုပို့ဖို့အတွက်ကျမတို့ချိန်စဉ်းစားခဲ့ပါတယ်အကြောင်းရင်းကတော့လူလူလေးရဲ့အသက်အရွယ်ကြီးရင့်ပြီဖြစ်တဲ့အတွက်ကြောင့်လူလူလေးကိုပို့ဖို့အတွက်ကိုစဉ်းစားခဲ့တာပါဒါပေမဲ့လည်းလူလူလေးရဲ့ပိုင်ရှင်အန်တီဆက်သွယ်လာတဲ့စီမှာတော့လူလူလေးနဲ့အန်တီဟာဆယ်စုနှစ်ကြာအတူတူနေခဲ့တဲ့အကြောင်းလေးကိုကြားသိရတော့ကျမတို့ရှောင်းအောင်ပို့ပေးမယ်ဆိုပြီးဆုံးဖြတ်ချက်လေးကြားခဲ့ပါတယ်လူလူလေးကိုယ်တိုင်ကလည်းအတူတူပူပေါင်းဆောင်ရွက်ပုံလေးကအရန်ချစ်စရာကောင်းပါတယ်အခုဆိုရင်တော့လူလူလေးကိုကဘန်ကောက်ခီးစဉ်ကိုကိုယ်တိုင်လာကြိုပြီးခေါ်သွားပါပြီလူလူလေးကတော့တခုကတော့ထိုင်ကုန်ပေါ်လုံးဝတင်လို့မရပဲအောက်မှာပဲထိုင်တဲ့ကလေးလေးပါလူလူလေးကအရန်လိမ်မာပြီးချစ်စရာကောင်းပါတယ်ရှင်လူလူလေးရဲ့မမေကတော့စာရေးဆရာမကြီးဒေါ်ဆွေရီလင်းဖြစ်ပါတယ်တီတီရေးဒီစာအုပ်လေးလက်ဆောင်ပေးတဲ့အတွက်လည်းကျေးဇူးတူတင်ရှိပါတယ်လူလေးနဲ့တူတူပျော်ရွှင်စရာကောင်းတဲ့ဘွားလေးကိုပိုင်ဆိုင်ပါစေလို့ရိုဟီရိုလေးမှာစုံမွန်ကောင်းလေးတောင်းပေးလိုက်ပါတယ်ရှင်